အဖိုးကြီးကတစ်ပင်ပေါ်ကပန်းသီးကိုခူးလိုက်ယုံတင်ပါဒါပေမဲ့သူဒဏ်ရာရထားတဲ့လက်နဲ့ပန်းသီးကိုပုတ်တက်လိုက်တဲ့အခါမှာတော့အံ့ဩစရာကောင်းစွာပဲသူ့ရဲ့20စင်တီမီတာလောက်ရှည်တဲ့လက်ကဒဏ်ရာဟာမျက်စိရှိတင်တင်ပဲအသားတွေပြန်ဆေးပြီးပျောက်ကွယ်သွားတာကိုတွေ့လိုက်ရပါတယ်။ကြောင်တောင်ဖြစ်သွားတဲ့အဖိုးကြီးကသူ့မျက်စိပဲဝေဝါးသွားတာနေမှာပါဆိုပြီးတိတ်ကယူမဆိုင်တော့ပဲပန်းသီးကိုယူပြီးစားလိုက်ပါတော့တယ်။သူပန်းသီးစားပြီးကားမောင်းလို့ကုန်းဆုံဆိုင်လေးတစ်ခုကိုရောက်လာတဲ့အခါမှာတော့ထူးဆန်းတဲ့အဖြစ်အပျက်တစ်ခုဖြစ်လာပါတော့တယ်။ဆိုင်ရှင်မျိုးသမီးကဘာအကူအညီပေးရမလဲလို့လေတံတိုးတိုးလေးနဲ့မေးလိုက်တာတောင်ချန်ကိုအဖိုးကြီးရဲ့နားစီတွေကွဲမတက်အတန်ကျဲကြီးကြားလိုက်ရပါတယ်။မခံမရက်နိုင်ဖြစ်သွားတဲ့ချန်ကိုဟာနားကြားကရိယာကိုချက်ချင်းဖြုတ်လိုက်မှာပဲ။အရင်ကနားပင်းနေတဲ့သူနာကရုတ်တရက်ကောင်းသွားမှန်းသတိထားမိလိုက်ပါတော့တယ်။ဒါပေမဲ့စိတ်ထဲကအံ့ဩတုန်လှုပ်မှုကိုမဖြေဖြောင်းနိုင်သေးခင်မှာပဲ။သူ့ရဲ့1000ဒီဂရီလောက်ရှိတဲ့အဝေးမုံမျက်စိဟာလည်းပုံမှန်9.3ညအမြင်အာရုံထိပြန်ကောင်းသွားတာကိုသိလိုက်ရပြန်ပါတယ်။မယုံနိုင်လောက်အောင်ဖြစ်သွားတဲ့ချန်ကိုဟာတန့်စင်ကန်းထဲကိုချက်ချင်းပြေးဝင်သွားပြီးမှန်ထဲကြည့်လိုက်တဲ့အခါအရင်ကဖြူဖွေးနေတဲ့စပင်တွေဟာလည်းနက်မောင်တန်ဆွမ်းတဲ့စပင်တွေအဖြစ်ပြန်ပြောင်းလဲသွားတာကိုတွေ့ပြီးထပ်မံထိတ်လန့်သွားရပြန်ပါတယ်။ဒီအချိန်ကျမှပဲချန်ကိုတယောက်သဘောပေါက်သွားပါတော့တယ်။ဒါဟာခုနကသူစားလိုက်တဲ့ထူးဆန်းတဲ့ပန်းသီးကြောင့်ရရှိလာတဲ့အစွမ်းအာနိသင်ဆိုတာကိုပါ။ချန်ကိုတယောက်ပျော်လွန်းလို့ခုန်ပေါက်မတက်ဖြစ်နေစင်ပါပဲ။နောက်တစ်စက္ကန့်မှာဓာပြတယောက်ကဆိုင်ထဲကိုရုတ်တရက်တနက်ကင်ပြီးဝင်လာပါတယ်။ဆိုင်ရှင်မျိုးသမီးဟာကြောက်လန့်တုန်ရင်းနေတာကိုမြင်တော့ချန်ကိုကဘိုးဘွားရဲ့အဆုံးအမကိုစန့်ကျင်မဲ့ဆုံးဖြတ်ချက်တစ်ခုကိုချလိုက်ပါတော့တယ်။အဲ့ဒီလူကရေဘူးအတွက်ပတ်စံရှင်ပြီးဆိုင်ထဲကနေထွက်ခါနီးမှာပဲတနက်ကင်ဓာပြကဆိုင်ထဲကိုဝင်လာတာပါဆိုင်ရှင်မျိုးသမီးကကြောက်လန့်တုန်ရင်းနေပြီးချန်ကိုကတော့တေးရမှာမကြောက်ပဲဓာပြကိုစိတ်ကောင်းမွေးဖို့ဖြောင်းဖြပါတယ်။ဒါပေမဲ့သူ့ရဲ့စကားတွေကဓာပြကိုပို့ပြီးဒေါသထွက်စေခဲ့ပါတယ်။ဓာပြကတနက်နဲ့ချန်ကိုကိုချိန်ပြီးသူတစ်ပါးကိစ္စတွေဝင်မပါနဲ့လို့ဒေါသတကြီးသတိပေးပါတယ်။ဒီတစ်ခါတော့အောက်ရဲတိခံနေတဲ့ချန်ကိုလည်းတကယ်ကိုဒေါသထွက်သွားပါပြီ။သူကဘေးနာကတစ်သားတို့ကိုလှမ်းယူပြီးဓာပြရဲ့ခေါင်းကိုအပြင်းပြင်းနဲ့ရိုက်ချလိုက်ပါတော့တယ်။ဓာပြကလက်မြောက်ပြီးပြန်ခုခံဖို့လုပ်ပေမဲ့မထင်မှတ်ပဲချန်ကိုရဲ့လှုပ်ရှားမှုကလျှက်စီးလက်တလို့မြန်ဆန်လွန်းနေပြီးဓာပြရဲ့လက်မောင်းကိုဖမ်းချုပ်ထားလိုက်ပါတယ်။ဓာပြကအစွမ်းကုန်ရုန်းကန်ပေမဲ့လည်းသူ့ရဲ့လက်ကဝတ်ကတံမဏိညက်နဲ့အညက်ခံထားရတယ်လို့လုံးဝယုံလို့မရပါဘူး။နောက်တော့ဓာပြဟာချန်ကိုရဲ့အားပြင်းတဲ့လက်တီးချက်ကြောင့်ကျမ်းပြင်ပေါ်ကိုလဲကျသွားပါတော့တယ်။ချန်ကိုကိုယ်တိုင်လည်းသူ့မှာဒီလောက်အားအင်တွေရှိနေလိမ့်မယ်လို့မထင်ထားမိပါဘူး။ဒါဟာတေချာပေါက်ခုနကထူးဆန်းတဲ့ပန်းတီးကသူ့ခန္ဓာကိုယ်ကိုပြောင်းလဲပေးလိုက်တာလို့သူချက်ချင်းသဘောပေါက်သွားပါတယ်။ဒီအဖြစ်ပြက်ပြီးကလေးကချန်ကိုဟာဒီလိုထူးဆန်းတဲ့ပန်းသီးတွေကိုမပြတ်ပဲစက်တိုက်စားသုံးပါတော့တယ်စားပြီးတိုင်းခန္ဓာကိုယ်ကနုပြိုလန်းဆန်းလာတာမို့သူဟာနေတိုင်းကလပ်တွေကိုသွားပြီးပျော်ပါတော့တယ်သူ့ရဲ့အခြေအနေကတော့အစွမ်းထက်ဂိမ်းကစားသမားတစ်ယောက်လိုပါပဲခုံပေါက်ကစားတာပဲဖြစ်ဖြစ်အရက်တောက်ပြီးကက်ခုံတာပဲဖြစ်ဖြစ်ကချီတဲ့တွေကိုလဲတာပဲဖြစ်ဖြစ်အားလုံးကချောချောမွေ့မွေ့ပါပဲပင်ပန်းနွမ်းနယ်မှုကိုလည်းလုံးဝမခံစားရပါဘူးသူ့ရွယ်သူအသက်ကြီးတဲ့အမျိုးသမီးတွေရဲ့အာယုံဆိုင်မှုကိုပိုရဖို့အတွက်သူဟာပန်းသီးတွေကိုမရက်မနားပို့စားပါတော့တယ်ဒါပေမဲ့သူလုံးဝမသိတာကတော့အခုလိုစီးမဲ့ကမ်းမဲ့ပျော်ပါနေတဲ့အချိန်တွေဟာနောက်တစ်ချိန်မှာကြုံရမယ့်ဝမ်းနည်းစရာစသိန်းအတွက်ဘေးအန္တရာယ်ကိုကြိုတင်စိုက်ပျိုးနေတာပဲဖြစ်ပါတယ်။ဒီနေ့လေသူကလပ်တစ်ခုမှာပျော်ပါနေတော့ငယ်ရွယ်ချုံမောတဲ့မိန်းကလေးတစ်ယောက်ကသူ့ကိုလာပြီးနှုတ်ဆက်ပါတယ်။ချန်ကိုကအသက်80ကျော်နေပြီဖြစ်ပေမဲ့ဘာလို့အခုထိအားအင်တွေပြည့်ဖြိုးပြီးတန်မာနေရတာလဲဆိုတာကိုသူမကစိတ်ဝင်စားနေတာပါ။ချန်ကိုကသူ့ရဲ့ခန္ဓာကိုယ်ကြန့်ခိုင်မှုအကြောင်းကိုကြွားဝါဖို့ပါဆက်တင်လိုက်ရုံရှိသေးမထင်မှတ်ပဲသူ့ခန္ဓာကိုယ်ကထိန်းချုပ်မရအောင်ပြင်းပြင်းထန်ထန်တုန်ခါလာပါတော့တယ်။တိုးတောင်းလာတဲ့2စက္ကန့်3စက္ကန့်အတွင်းမှာတင်ပဲသူ့ရဲ့ရုပ်ရည်ကရုတ်တရက်အိုမင်းရင်ရော်တဲ့အဖိုးကြီးအသွင်ကိုပြန်ပြောင်းသွားပါတယ်။ချန်ကိုတယောက်လက်ဖြတ်သွားပြီးတန့်စင်ကန်းထဲကိုကြောင်ကနန်းပြေးဝင်သွားပါတယ်။တကိုယ်လုံးနာကျင်မှုကိုအောင့်ရိပ်ခံပြီးမှန်ရှိကိုတိုးသွားတဲ့အခါမှန်ထဲမှာအရေးအကြောင်းတွေနဲ့ပြည့်နေတဲ့အိုမင်းလာတဲ့မျက်နှာကိုမြင်လိုက်ရပြီးစိတ်သက်တွေအကုန်ကျဆင်းသွားပါတော့တယ်။သူကအဝိတ်အိတ်ထဲကပန်းသီးကိုအသေးတန်နှိုက်ရှာပြီးအခြေအနေကိုကယ်တင်ဖို့ကြိုးစားပေမဲ့အိတ်ထဲမှာတော့၆တွေ့နေတဲ့ပန်းသီးအစိတ်တစိပဲကြံပါတော့တယ်။နုပြိုချင်းကိုပြန်ရဖို့နောက်ဆုံးအခွင့်အရေးအနေနဲ့သူဟာအစိတ်ကိုပါဆက်ထဲအတင်းထည့်လိုက်ပါတယ်။ဒါပေမဲ့အိုမင်းပြီးလှုပ်ချင်နေတဲ့သူ့သွားတွေကအစိတ်ကိုလုံးဝဝါလို့မရတော့ပါဘူး။ဒီအချိန်မှာပဲပိုပြီးပြင်းထန်တဲ့နာကျင်မှုကတကိုယ်လုံးကိုရိုက်ခတ်သွားပြီးသူကကျမ်းပြင်ပေါ်ကိုလဲကျသွားပါတော့တယ်မတ်တရက်ဖို့မပြောနဲ့တွားဖို့အားအင်တောင်မရှိတော့ပါဘူးဒီအချိန်မှာခုနကလာနှုတ်ဆက်တဲ့ချုံမောတဲ့အမျိုးသမီးကတန့်စင်ကန်းထဲကိုဖြည်းဖြည်းချင်းရှောက်ဝင်လာပါတယ်သူမကကျမ်းပြင်ပေါ်မှာတနာစရာကောင်းလောက်အောင်လဲကျနေတဲ့ချန်ကိုအေးဆက်ဆက်အကြည့်နဲ့ကြည့်နေပါတယ်ဒါတွေကိုသူမကကြိုတင်သိနေတယ်လို့ပါပဲနောက်တော့အဲ့ဒီအမျိုးသမီးကအဖိုးကြီးကိုခေါ်ပြီးတန်းသီးတွေတီးတဲ့နက်တစ်ပင်ကြီးရှိရာကိုခေါ်လာခဲ့ပါတယ်ဒါပေမဲ့ဒီကနက်တစ်ပင်ကြီးကတော့လုံးဝ6တွေ့ညှို့နှံပြီးတိတ်ဆုံးနေပါပြီနုပြိုချင်းကိုပေးနိုင်တဲ့ပန်းသီးတွေကိုလည်းဘယ်တော့မှထပ်ပြီးတီးတော့မှာမဟုတ်ပါဘူးဒီအချိန်ကျမှပဲအဲ့ဒီအမျိုးသမီးကအမှန်တရားအလုံးကိုပြောပြပါတော့တယ်အမှန်တော့ဒီပန်းသီးကလူကိုတကယ်နုပြိုစေတာမဟုတ်ပါဘူးလူခန္ဓာကိုယ်ရဲ့ရှိသမျှစွမ်းရည်တွေတက်တန်းတွေကိုကြိုတင်ပြီးအစမတန်ထုတ်သုံးလိုက်တာပဲဖြစ်ပါတယ်ချန်ကိုအရင်ကပြောပါခဲ့သမျှအချိန်တွေဟာသူ့ရဲ့တက်တန်းကိုဖြုံးတီးပစ်ခဲ့တာပဲဖြစ်ပါတယ်နောက်ဆုံးမှာတော့ချန်ကိုဟာသူ့ရဲ့လောဘဇောကြောင့်ကြီးမားလာတဲ့အသက်ခန္ဓာရင်းနှီးမှုကိုပေးဆက်လိုက်ရပြီးဗီဒီယို